โอเคมิงลาวะကျွန်တော်အောင်စီရပါအခုနော် sex ပြောပြမယ်ဟိုပြောမယ့်ဥစ္စာတော့ဟိုပါဗော graphic static method မှာကပုံစံပဲဒီ thread ပဲဒီ thread ပေါ့နော်အဲ့ thread ကိုပြီးခဲ့တဲ့တစ်ခါဝါတုန်းကတော့ကျွန်တော်ဟိုပါထင်ထားပြီးပြီဟို A3 drawing ပုံနဲ့ဆွဲခဲ့တဲ့ဥစ္စာကိုတင်ခဲ့ပြီးပြီအခုကျတော့ဘလို့ auto cut နဲ့ဆွဲတာကိုပြမယ်နောက်ပိုင်း video တွေလည်းကျွန်တော်ဟို auto cut နဲ့ဆွဲတဲ့ဟာကိုပဲကျွန်တော်တင်ပြလိုက်ပြမယ်အဲ့တော့ four hour ပေါ့အရင် A3 drawing ဘုတ်ကနည်းဆွဲပြတာကြောင့်တဘောတရားအောင်မြင်လို့ရအောင်လုပ်တော့နောက်ပိုင်းမှာ8 hour ပေါ့ဒါနဲ့ဆိုလို့ရှိရင်ကျွန်တော်ဥစားပေါ့ recording လုပ်ရလည်းအဆင်ပြေတယ်နောက်ပိုင်းတိကျမှုလည်းဒါပူကောင်းပူကောင်းနေပေါ့နော်အရင်ဆုံးကျွန်တော်တို့ကျွန်တော်တို့ member အမီလေးရတော့ခုတစ်ခေါက်လည်းပြအရင်ခေါက်ကနေပြောပြပါဘယ်ဒါခုတော့ပြန်ကြည့်အောင်လုပ်မယ်ဒါဆိုရင် B1 လို့ခေါ်မယ်ဒါဆိုရင် C2 လို့ခေါ်မယ်ဒါကို2 3ခေါ်မယ်ဒါကြတော့ D3 ဖြစ် 3D ဖြစ်ဖြစ်မယ်ဒါဆိုရင် E4 ရှိမယ်ဒီမှာဆိုရှင် D ရရင် D ပိုင်းဆိုရင် G4 ရယ်ဒါဆိုရင် G1 အဲ့မှာနာမည်ပေးတာဒီကျွန်တော်ပြန်ပြောပေးမယ်တော့ဒီဥစ္စာတကတက်ရောက်တဲ့အားတွေကကြတော့တက်ရောက်တဲ့အားရှိမယ်ဒါကြတော့ reaction ဥစ္စာရှိမယ်အဲ့လိုဟာမျိုးတွေနဲ့နှစ်ခုကြားရတဲ့နေရာမှာ4နှစ်ခုကြားတိုင်းမှာကျွန်တော်တို့ဟို ABCD အမှတ်လေးမှတ်ပြီးပါမယ်ဆို A အဲ့မှာအမှတ်မယ်ဆိုကျွန်တော်ဟိုအတိုင်းပဲမှတ်ပြီး9လက်တန်လေးအတိုင်း clockwise အတိုင်းပဲ A B C D E F G အလိုမျိုးပြီးတယ်ပြီးသွားဆိုရင် thread တွေရဲ့အတွင်းအသင်းမှာတွင်းတွေအကုန်လုံးကျွန်တော် 1 2 3 4နဲ့ပြီးအဲ့မှာ G ပြီးတော့ HIJK ပြီးလို့လဲရတယ်ဒါပေမဲ့ကျွန်တော်ကဒီမှာ over ပဲပြီးနိုင်မယ် 1 2 3 4နဲ့ပဲပြီးတယ်1 2 3 4ဒီဒါမှမဟုတ်ဒါကဘယ်လိုပြင်ပေးပေးရတယ်1 2 3 4ဟာစဉ်းလိုက်ပြီးတော့ပြည်ပြီးပါရင်เนาะပြည်ပြီးပြီဆိုရင်အဲ့ဆိုကျွန်တော်ဒီ reaction ကဒီမှာ force တွေအကုန်လုံးခောက်ထိုးနေတယ်153450တရားလုံးချင်း6000ပေါ့6000ဆိုရင်တစ်ဖက်ကိုဟိုအစီရှိမှာပေါ့3000ရှိမှာပေါ့เนาะ530 45 60ဆို6000ပေါ့เนาะ6000ဆိုတစ်ဖက်ကို3000ရှိမှာပေါ့เนาะဟုတ်ပြီဟိုပါโอเคအဲ့မှာတစ်ခုရှိတာကြတော့ဒါခောက်ဆိုးမနေဘူးဆိုရင် summation m equal to 0နဲ့တွက်လို့လည်းတွက် summation m equal to 0နဲ့တွက်လို့လည်းရတယ် graphical နည်းနဲ့ဖြည့်ရှင်းလို့လည်းရတယ်ဒီအကြောင်းတွေကျွန်တော်နောက်ပိုင်းမှာပြောမယ်တစ်ဖက်ကို3000ကြီးရှိမယ်နော3000ဒီဒါဆိုရင်အရင်းနေဆိုမယ် A အဲ့ခါကျရင် force တွေကိုလည်းကျွန်တော် scale ခုနဲ့ဆွဲမယ်အဲ့မှာဒီမှာတော့တစ်ကို100နှုန်းနဲ့ဆွဲတစ်ကို100ဟိုတယူနစ်ကို100နှုန်းနဲ့ကျွန်တော်စမှာဆွဲလိုက်မယ်ဒါတော့ AutoCAD ထဲမှာဆိုလွယ်အောင်ပေါ့ဒီမှာကျွန်တော်အဓိကပြောချင်တာ AutoCAD ဆွဲပုံဆွဲနည်းကိုကျွန်တော်လည်းသိမ့်မကြအောင်ဟိုဒီမှာကျွန်တော် AutoCAD ဆွဲနည်းလို့ဒီမှာသင်မှာမဟုတ်ဘူးပေါ့ဒါကြောင့်ဟိုအကြမ်းမြင့်တော့ပဲဆွဲလို့ဆွဲတော့ပဲပြရမှာပဲဒီကနေဒါ950ဆိုတော့ 7.5 ဒါဆိုရင် AB A ကနေ B ကိုကွာကွာသွားမယ်900ဒီရည်ဆွဲထားသူကျွန်တော်မြားရည်ရောထူရလို့ရအောင်နောက်ပေါ်ဒီမြင်းဟာရည်ဟိုမြင်းလို့ရအောင်ဆိုပြီးတော့ဒီရည်လေးဆွဲပေးတယ်။ဒီမှာကြောက်ကျွန်တော်စလုံးသေးနေမထူမယ်နော်။ဒီရည်နေဒီကို950ပါမယ်။ဟုတ်ပြီ။မှန်ရဲ့မြင်းရည်ပဲထားလိုက်ဦး။ဒီကနေ C က1500သွားမယ်ဆို1500ဆို15ပေါ့နော်ဟင်
စီကနေဒီစီဒီဒီမြားစီဒီပေါ့ဒီမြားစီစီဒီမြားလည်း1500ပဲဒါဆိုဒီရားနေထပ်ပြီးတော့မဆိုလို့တူတူပဲဆိုဒီရားကိုပဲကူးလိုက်မှာကျွန်တော်အဲမကွန်ပျူတာမကြားမရှိတဲ့လူတွေဆိုလို့ရှိရင်လည်းဟိုဟာနဲ့ drawing ဘုတ်ပုံမှာဖြစ်ဖြစ် grass sign နဲ့ဖြစ်ဖြစ်ဆွဲပြီးတော့လုပ်ကြည့်လည်းရပါတယ်အဲ့ခါကျရင်တော့တင့်တော်တဲ့စကေးကိုသုံးပါ CD ပြီးရင် DE လည်း1500ပဲဟုတ်တယ်လား DE ဒီမြတ် DE ပေါ့ဒါဆို DE အဲ့ DE ကလည်း1500ပဲပြီးတော့ EF EF ကလည်းဘယ်လောက်လဲ EF ကဟိုပါပဲဆိုတော့950ဒါ950ဒီမြင်းကိုပဲကူးလိုက်တော့မယ်ကျွန်တော်ဆောစီဘူအဲ့တော့ E နဲ့ F ကို950ဆိုပြီ F ကနေ G ကိုဘယ်လောက်သွားမလဲ3000သွားမှာဟုတ်ပြီ F ကနေ G ကို3000ဆိုဒီမှာ3000ပြန်ဆွဲလိုက်မယ် F ကနေ G ကို3000ဆို30ပေါ့နော်အဲ့ဒါဆိုပြီးရင်ဒါကကြတော့ဟိုပါဘယ်မှတ်လို့မြင်ရအောင်3000ပြီ F ကနေ G ကို3000ဒါကြည့်ရအောင်ဒီ G ကနေ A ကိုလည်း3000ပဲ။ဒီကနေ A ကိုလည်း3000ပြန်ရအောင်မလို့လားရောက်ပါရောက်ပြီ။ဒါဆိုကျွန်တော်တို့ရပြီပေါ့နော်။ဒါဆိုရင်ရပြီ။အဲ့ခါဆိုကျွန်တော်တို့ AB A ကနေ B ရတာဆိုပြီ။ B နဲ့1နဲ့။ဒါကျွန်တော်ဒီလိုဟုတ်ပြီ။အဲ့ကျွန်တော်ကပြရတော့ဒါတတိခဏဆိုကျွန်တော်ဟင် B1 ဒီမြင်းတိုင်းဒီကိုဒီမြင်းတိုင်းနဲ့အပြိုင်မြင်းတောင်ဆွဲမှာပေါ့နော်အပြိုင်ဖြစ်အောင်ဆွဲမှာဒါလည်းဒီမှာတော့ကျွန်တော် AutoCAD နဲ့မဟုတ်လို့ကူးလိုက်မယ်ဟိုကဥစ္စာပေါ့ drawing board နဲ့ဆိုရင်တော့အပြိုင်ဆွဲပေါ့ပြီ B နဲ့1နဲ့ဆိုပြီးဆွဲလိုက်ပြီဒီမြင်းပေါ်မှာရောင်းလည်းနဲ့ခက်ရှိတယ်ဒီကိုကျွန်တော်ခက်ချီကြီးလေးရအောင်ကျွန်တော်ဒီမှာလိုက်မယ်ဆနာလေးခက်ချီအပြီးပြင်းနဲ့ဝမ်းရပြီဟုတ်ပြီပြင်းနဲ့ဝမ်းပြီအဲ့မှာ BD 1 point ကဒီမြင်းတိုင်းအပြည့်ဆွဲတဲ့ဒီပုံမှာပဲဝမ်းရှိမယ်ဝမ်းကဘယ်နှမ်းမှလည်းစိုးရမသိသေးဘူးဆိုတော့ G နဲ့ဝမ်းကလည်းတကူလာမယ်ဒီမြင်းဒီမြင်းအတိုင်းမဲ့လာမယ်ဒီမြင်းကကြတော့ဟိုအတိုင်းမဲ့ဆိုတော့ဒီမြင်းနဲ့အပြိုင်မြင်းတွေရောက်ဆိုးလိုက်မယ်ဆိုင်ဒါဆိုလို့ရှိရင်ဒါဆိုဒီနှစ်ခုဆုံးတဲ့နေရာဒါကကြတော့ B1 G1 ဒါဆိုဒီတေချာပေါ့ဒီနှစ်ခုဆုံးတဲ့နေရာမှာ1ရှိမယ်ဆိုတော့ဒါ1ပေါ့ဟုတ်ပြီဒီလားဆိုရင် 1 ကိုအဲ့မှာမှတ်လိုက်မယ်အဲ့ဆိုရင်ဒီလိုဆိုရင် 1 နဲ့ G ပြီးဆိုရင် 1 ပြီးရင်နောက်တစ်ခုကကြတော့ C နဲ့ D C နဲ့ D ကဒီလိုလာမယ်ဒီမြင်းနဲ့အပြိုင်ဒီမြင်းနဲ့ဒီမြင်းကတွဲဆိုဒါအတူတူပဲဆိုတော့ C နဲ့ D လည်းဒီရပဲကူးလိုက်တော့မယ်
ဟာအပြိုင်မင်းလေးပေါ့ဒီဒီမင်းနဲ့အပြိုင်မတော့ဒီလိုမျိုးဆွလိုက်တယ် C နဲ့2ဟုတ်ပြီ C နဲ့2ကဒီမှာရှိတယ်2ကဘယ်နာမှန်းကျွန်တော်မသိသေးဘူးဆို1နဲ့2ကဘယ်လိုလားဆိုဒီမှာရှိ1နဲ့2ကဒီလိုလေးလားအတူလားဒီမင်းနိုင်1နဲ့2ကသာမျိုးဒီကျလို့ရှိရင်1နဲ့2အမှတ်ကိုဒီမင်းဒီရနဲ့အပြိုင်ဆွဲမယ်ပေါ့ကျွန်တော်အဲ့တော့ဒီထိဆက်လိုက်မယ်။အဲ့တူနေပြီ။ဒါဆိုရင် C နဲ့2 1နဲ့2ရဲ့ဆိုတော့2မှတ်ရပါတယ်။1နဲ့2ပို့ပြီ။ဒါဆိုပြီးရင်2နဲ့32နဲ့3ရဲ့ဒီအမြင်အဖြောင်းနိုင်မယ်ဟုတ်ပြီနော်အဲ့တော့အဖြောင်းနိုင်ဆိုဒီမှာဒီအပြောပေါ့ဒီကနေအပြိုင်မြင်ရတဲ့အောင်ကျွန်တော်ဆွဲလိုက်တယ်2နဲ့3ဟုတ်ပြီ3ကဘယ်နာထိရောက်မလဲဆိုကျွန်တော်လည်းမသိသေးဘူးဟုတ်ပြီအဲ့ဆိုရင်3နဲ့2နဲ့3ဟုတ်ပြီဒီမှာဒါဆိုရင် D နဲ့3ရဲ့လည်းဒီမှာလာမယ် D နဲ့3ရဲ့လည်းဒီလိုလာမယ်အခုဒီဟာလေးကိုအပြိုင်ခေါ်စားဆွဲဒါဆိုဒီမှာ3မှတ်ကရပါတယ်ဒါဆိုဒီမှာ3မှတ်ကဒီမှာရှိရပါဘူးပြီး3မှတ်ရပါပြီဒီ3နဲ့4อ่ะ3နဲ့4ဒီတိုင်းလာမယ်ဒီနည်းနည်းဆွဲမယ်ဒီကံဒီတိုင်းမှန်ဒီတိုင်းမှန်သွားမှတွေ့တယ်3နဲ့4မှန်ကလည်းဒီရဒီတိုင်းမှန်ရှိတယ်ဆက်ဆွဲလိုက်လို့ရှိရင်ဒီတိုင်းမှန်သွားဟုတ်ပြီ3နဲ့4ပြီ3နဲ့4ပြီးတော့ဘာကြံသေးလဲဆိုတော့ဟုတ်ပြီအဲ့3နဲ့4 3ကနေ4ကလာတဲ့ line ဒီတိုင်းမှန်သွားမယ်ဟုတ်ပြီအဲ့ဒါ4နဲ့4ကပုံမှန်တော့သူရှင်ဘာရှိသေးလဲဆိုတော့ G နဲ့4ကဒီအဖြောင်းနိုင်သွားမယ် G နဲ့4ကဒီလိုလာမယ်3နဲ့4ကလည်းဒီတိုင်းလာမယ်ဆိုတော့ဒါဆိုရင်အဲ့တော့ဒါဆိုရင်ဒီဟာ resource ဟောဒီဆက်ကြည့်ဒီဒီမှာရောက်ပါတယ် the 4မှတ်ကဒီမှာရှိရပါတော့နော်နာလေကျွန်တော်နော်ဘူးနဲ့ဘူးဒါဆိုရှင်ပြီးပြီးရင် E နဲ့4ကလည်းဒီတိုင်းလာရမယ် E မှနဲ့4မှလည်းပြီးတော့အော်နည်းဟုတ်ဒီကြီးဆက်ကြည့်အောင်ဒီဒီနေရာဝဲပြန်ကြရပြီဒီမှာမှာအလုံးသွားကိုကိုက်ရမယ်ဒီ point မှာပြန်ဟိုကွန်ပျူတာပြီးအကုန်လုံးတစ်ဖက်တည်းကျနေတာအကေဟိုက drawing ဘုံနဲ့ဆွဲရင်တော့နည်းနည်းလေးဟိုနည်းနည်းလေးမှလွတ်နေရတယ်ပဲရှိတတ်တယ်ဒီမှာတော့မရှိတော့ဘူးဆိုစင်ကျွန်တော်ဟိုကဆက်ပြီးဒီပုံနေရာလေးဖြတ်ထုတ်လိုက်တယ်အဲဒါဆိုဒီလိုပုံလေးထွက်လာပြီဒါဆိုခဏလေးကျွန်တော်နားလိုက်အောင်ပြီးကြလို့ရှိရင်ကျွန်တော် force stamp ကိုတိုင်းတာလေးထည့်တန်မှုထည့်လိုက်ထပ်ပြောအောင်ခဏလေးနားလိုက်ပါဦး